bicep ဆိုတာ ਨੇ ဒီကြက်ဦးနှလုံးအရင်ဆုံးမျိုးလုံးနဲ့ပြင်မြင်ကြရတယ်။တကယ်တော့ bicep မှာ bicep brachii ဆိုပြီး long head နဲ့ short head ဆိုပြီးတော့နှစ်မျိုးကျွန်တော်တို့ခွဲခြားနိုင်တယ်။နောက်ပြီးတော့အဲ့ဒီအောက်မှာထပ်ရှိသေးတာက brachialis အဲ့သုံးမျိုးလုံးကိုကျွန်တော်တို့ကတေချာလေးကစားဖို့လိုအပ်တယ်။ဒါမဲ့ကျွန်တော်တို့ bicep မှာချွန်ထွက်နေဖို့အတွက်ဆိုရင်တော့ long head ကိုပို့ပြီးကစားတယ်။ဒါမှ bicep က pick ဖြစ်နေမှာပေါ့နော်။ချွန်ချွန်လေးဖြစ်နေမှာ။โอเคဘယ်ကစားနည်းနေရတော့ဘယ်မှာဆယ်အဓိကထိရောက်တယ် diet ကိုဘယ်လိုမျိုးတည်ချာတိတိကျကျစားရမလဲကစားတာကစားနေတယ် body transformation ကတိတိကျကျမဖြစ်ဘူးရလက်ကောင်းမရဘူးဆိုရင်တော့ကျွန်တော်ရဲ့ body recomposition program လေးကိုဝယ်ယူဖို့ကျွန်တော်ရဲ့ page မှာဆက်သွယ်ဆောင်စံမြင်မြန်လို့ရပါတယ်ဗျ